ဟင်းတစ်ခွက်ဖြစ်ဖို့အဖေရဲ့ချွေးစက်နဲ့ရှောင်ဖွေခဲ့တာကျွန်တော်မသိခဲ့ဘူး။ဟင်းတစ်ခွက်ဖြစ်ဖို့ဈေးထဲမှာအမေရဲ့ခြေလန်းတွေရောင်ချာချာဖြစ်ခဲ့ရတာကျွန်တော်မသိခဲ့ဘူး။ဟင်းတစ်ခွက်ဖြစ်ဖို့မိဖို့ကြောင့်လည်းမအမေနှစ်ဖူးချွေးဆုတ်စေခဲ့တာကျွန်တော်မသိခဲ့ဘူး။ဟင်းမကောင်းလို့ငယ်စဉ်ကမျက်ရည်များစွာကျခဲ့ရတာ။အခုတော့အဲ့ဒီဟင်းတစ်ခွက်ကအရသာအရှိဆုံးဆိုတာသိခဲ့ရပါပြီအဖေနဲ့အမေ။